ရှမ်းဘေးတောင်ပိုင်းညောင်ရွှေမြို့နယ်အတွင်းတပ်ဖွဲ့တွေကြောင့်စစ်ဘေးရှောင်ဦးရေတုံးထောင်ကျော်နေရက်ကနေဆုံခွာထွက်ပြေးတင်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါရယ်။ ညောင်ရွှေမြို့နယ်စံကားမြို့အနီးတစ်ဝိုက်မှာစစ်ကောင်စီတပ်ပို့ဦးပီတူစစ်အဖွဲ့ PNA ပူပေါင်းတဲ့ ပို့ဦးအမျိုးသားလူမျိုးရေးတပ်မတော် PNLA တပ်တို့အကြားဇွန်လ 19ရက်နေ့ကတည်းကဒီနေ့အချိန်ထိတိုက်ပွဲတွေပြင်းထန်နေပါရယ်။စံကားမြို့အနီးတစ်ဝိုက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့် လူဦးရေ300ကျော်လောက်နေရက်ကနေဆုံးခွာထွက်ပြေးနေရတယ်လို့အတက်90ရွယ်လင်လန်ရွာသူအမျိုးသမီးတယောက်ကပြောပါရယ်။စံကားမြို့အနီးရှိလင်လန်ကုန်းပြားဆယ်ခေါင်းထီရီစားရွာတွေမှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပြီးမြို့တွေကလူနေအိမ်တွေမှာစစ်ပေးရှောင်အယောက် 300ကျော်နဲ့စံကားဖုံးကြီးကျောင်းမှာလည်းအယောက်900ကျော်ကိုခလုံးခွင့်ပေးထားရတယ်လို့ဒေသခံတွေကပြောပါရယ်။ဒါ့အပြင်တိုက်ပွဲတွေဖြစ်ပွားနေတဲ့နေရာရက်ရွာတွေနဲ့ဆက်ဆက်နေတဲ့ဟူယန်၊ချန်တာ၊တီဟန်တာ၊နန်းဘွန်း၊နောင်ဘိုး၊လွေပြောင်စတဲ့ရွာတွေထဲကပီတူတွေလည်းနီးစပ်ရဖုံးကြီးကျောင်းတွေအင်းလေးဒေသတစ်ဝိုက်နဲ့တောတောင်တွေထဲဆစ်ရှောင်နေရပြီးအကူအညီတွေလိုအပ်နေတယ်လို့ပြောပါရယ်။